မြောက်ဦးနဲ့ရတိတော်မြို့နယ်တွေကရခိုင်ရှုပ်ရှာအာဏာကျဆင်းတဲ့နှစ်233နှစ်ပြည့်အခမ်းအနားကျင်းပမှုမှာပေါ်ပေါက်ခဲ့တဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်အစိုးရအဖွဲ့ကအရက်ဖက်အဖွဲ့အစည်းတွေအပေါ်ရှင်းလင်းမှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီဖြစ်စဉ်မှာရခိုင်ပြည်နယ်ရဲတပ်ဖွဲ့အနေနဲ့စင်နာပြတဲ့လူအုပ်စုကိုတိခိုက်နစ်နာတဲ့တားဆီးမှုမျိုးမဟုတ်ပဲတားဆီးနိုင်တဲ့နည်းလမ်းတွေရှိပါရဲ့နဲ့ဘာကြောင့်မတားဆီးခဲ့တာလဲဆိုတဲ့အပေါ်ပြည်သူတွေကတည်တရဖြစ်နေကြတာပါ။မြန်မာနိုင်ငံရဲ့တပ်ဖွဲ့အနေနဲ့သူတို့ဟိုတားဆီးမဲ့နီလန်းနေတိခိုက်အနံတရားမဟုတ်ပဲနဲ့တားဆီးမဲ့နီလန်းနေအများကြီးရှိခဲ့ပါတယ်။ခုနကဥမာနိုဝင်ဘာဘွယ်ဒူဘရာဥမာနိုဆိုင်ပြောတော့အဲ့ဒီနီလန်းနေအများကြီးရှိခဲ့ပါတယ်။အဲ့ဒီနီလန်းနေကိုမသုံးခဲ့ပဲနဲ့အထွေခန်းထွေထွေအုပ်ချုပ်မှုရုံးကိုရောက်တဲ့ခါမှဒီလိုတိခတ်မှုဖြစ်ရတဲ့အပေါ်မှာဘာကြောင့်ဒီလိုဖြစ်ခဲ့လဲ။ဘာကြောင့်မတားဆီးခဲ့သလဲ။တားဆီးဖို့အချိန်ရခဲ့သလားမရတဲ့ဘူးလားဆူရာတွေကိုလည်းဒါပေါ်လင်ဖို့လိုအပ်တယ်လို့ထင်ပါတယ်အခုလိုလူတွေတည်ဆုံခဲ့ရတဲ့အထီးဖြစ်ခဲ့ရတာကစင်နာပြလူအုပ်စုဟာခရိုင်ထွေအုပ်ယုံကိုဝင်ရောက်ပြီးတော့အကြံဖက်ပုံစံမျိုးလုပ်တဲ့အတွက်လက်တလောတုံ့ပြန်ကာကွယ်ခဲ့ရခြင်းသာဖြစ်တယ်လို့အစိုးရဘက်ကတုံ့ပြန်ခဲ့ပါတယ်အဲ့တော့သူတို့အနေနဲ့ဒီကနေ့ကျတော့အချိန်များခဲ့ပေါ့ဒီဥသာဒီဟိုဒီရုံးထဲကိုလာမင်းလို့လည်းသူတို့ဒါမမြုံမန်းထားပါဘူးအခုနကလိုဒီထဲမှာပဲဆန္ဒပေါ်ထုတ်ပြီးတော့ဒီဘက်ပြီးသွားမယ်ဆိုလိုပဲဒါလိုပဲဒါလိုပဲသဘောရှိပါတယ်သို့တော်လည်းပဲရုပ်တရက်ဒီခရိုင်ခရီးအုပ်ချုပ်ရေးဦးစီးနာရုံးနဲ့ဟိုဒါဝင်ရောက်ပြီးတော့ဒါဟိုအကြောက်ခက်မှုတွေဖြစ်လာဖြစ်တဲ့အတွက်အတော်အနေနဲ့ဒါလက်တော်အခုနကလိုဒါတုံ့ပြန်ကာဝေးရတဲ့အခြေအနေဖြစ်ပါတယ်မြောက်ဦးအရင်နဲ့ပတ်သက်ပြီးလက်ရှိမှာအစိုးရအဖွဲ့အနေနဲ့တာဝန်ရှိတဲ့အပိုင်းကနေတည်ငြိမ်အရှေ့ရေးအတွက်ဆောင်ရွက်ထားရှိပြီးမြောက်ဦးနဲ့ရသေးတော်မျိုးနယ်တွေကပွဲစီစဉ်သူတွေကိုနိုင်ငံတော်ပုံငယ်မှုနဲ့တရားစွဲဆိုတော့မယ်လို့ဝန်ကြီးချုပ်ဦးညီဘူးကပြောကြားထားပါတယ်ခင်ဗျာ။